အားလုံးပဲမင်္ဂလာပါ Grade 11စနစ်ဟောင်းဇီဝဗေဒရဲ့အခန်းလေးအပိုင်း3လေးကနေကြိုဆိုလိုက်ပါတယ်။ကျောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်41ကနေ42ထိကိုလေ့လာမှာဖြစ်ပါတယ်။အခန်းလေးမှာ the C and its germination ဆိုပြီးတော့အစိနဲ့အစိမအပင်ပေါက်ပုံအဆင့်ဆင့်ကိုလေ့လာကြရမယ်။အဲ့တော့ဒီအခန်းလေးနဲ့ပတ်သက်ပြီးကလေးတို့အားလုံးက project လေးတစ်ခုတော့လုပ်ထားသင့်ပါတယ်။အစိလေးတစ်ခုကိုပြိုးပြီးတော့အပင်လေးစိုက်ပြီးအဆင့်ဆင့်ပြောင်းလဲပုံကိုဓာတ်ပုံလေးရိုက်ဗီဒီယိုလေးရိုက်မှတ်တမ်းတင်ပြီးတော့ presentation လုပ်တဲ့အကျင့်လေးကိုကျင့်ယူကြည့်ရအောင်နော်။ project လေးအနေနဲ့အပင်လေးအစိကနေအစိလေးတစ်စိကိုအပင်ပေါက်အောင်စိုက်ကြည့်ထားမယ်။တစ်ပတ်ကြာမယ်10ရက်ကြာမယ်အခြေအနေပြောင်းလဲမှုလေးတွေကိုမှတ်တမ်းတင်ထားပြီးတော့ကြတော့အပင်လေးစိုက်ကြည့်ကြရအောင်နော်။အဲ့တော့ germination ရဲ့ definition လေးကြည့်ရအောင် germination ဆိုတာ series of changes ဆက်တိုက်ပြောင်းလဲမှု occurring in an embryo လေးမှာအပင်လောင်းလေးမှာသရေသားလောင်းလေးမှာဖြစ်ပွားနေတဲ့အပင်သရေသားလောင်းလေးမှာဖြစ်ပွားနေတဲ့ဆက်တိုက်ပြောင်းလဲမှုအဲ့ဒီဆက်တိုက်ပြောင်းလဲမှုလေးကနေပြီးတော့ကြတော့ resulting in a seedling အပင်ပေါက်ပေါ်ဝါလေးကိုရတယ်အဲ့ဒါကိုအစိမအပင်ပေါက်ခြင်း germination လို့ခေါ်တယ်အဲ့တော့ germination ဆိုတာက is the series of changes occurring in an embryo and resulting in a seedling embryo လေးမှာဖြစ်ပွားတဲ့ဆက်တိုက်ပြောင်းလဲမှုရလက်အနေနဲ့အပင်ပေါက်လေးရတယ်အဲ့ဒါ germination ရဲ့ definition ပဲအဲ့တော့ဒီအခုပုံလေးထဲမှာတွေ့ရတယ်လို့မျိုးအဆင့်ဆင့်ကိုမှတ်တမ်းတင်ပြီးတော့ကိုယ်တိုင်အပင်လေးစိုက်ကြည့်ရအောင်နော်နောက် germination မှာအုပ်စု2စုကွဲတယ်ဘသူ့ကိုကြည့်ခွဲလဲဆိုတော့ cotyledon ကိုကြည့်ခွဲတယ်အပင်ပေါက်ဘဝလေးမှာ cotyledon လေးမြေကြီးပေါ်ကိုပါလာရင်စိတ်ရွက်မြေပေါ်ပါနီ apical germination လို့ခေါ်မယ်ဥပမာအားဖြင့်တော့ပဲကြီးစိတ်ရဲ့အပင်ပေါက်ပုံနောက်မကြီးပင်တို့ရှားပင်တို့ထနောင်းပင်တို့ရဲ့အပင်ပေါက်ပုံက apical germination ဖြစ်ပါတယ်hypogeal germination ကတော့စဘာပင်တို့ပြောင်းမှုပင်တို့ရဲ့ပေါက်ပုံပေါက်နည်းကအစိရွက်ကလေးကမြေကြီးအောက်မှာအပင်ပေါက်ဘဝမှာမြေကြီးအောက်ကိုကျန်ခဲ့တဲ့အတွက်စိရွက်မြေအောက်ကျန်နည်း hypogeal germination hypo ဆိုတာ below epi ဆိုတာ above လို့ကလေးတွေကသိခဲ့ပြီးသားเนาะအဲ့တော့ epi ဆိုရင် above hypo ဆိုရင် below နဲ့တွဲမယ် hypogeal germination ဆိုလို့ရှိရင်အစိရွက်ကလေးက remain buried in the soilမြေစီလွာထဲမှာနစ်မြုပ်ပြီးတော့ကြံခဲ့မယ်cotyledonလေးကိုပြောတာเนาะcotyledonလေးကိုပဲကြည့်ခွဲတယ်အုပ်စု2စုလုံး cotyledonကိုကြည့်ခွဲတယ်အဲ့တော့ germination နဲ့ပတ်သက်တဲ့အုပ်စု2စုကလည်း cotyledonကိုကြည့်ခွဲတယ်C နဲ့ပတ်သက်တဲ့အုပ်စု2ခုစုလုံးကလည်း cotyledonကိုကြည့်ခွဲတယ် cotyledon 2ရွက်ဆိုရင် dicotyledon နဲ့ C cotyledon 1ရွက်ဆိုလို့ရှိရင် monocotyledon နဲ့ Cအဲ့လိုပဲအခု cotyledon 2ရွက်ရဲ့အပင်ပေါက်ပုံကမြေကြီးပေါ်မှာ cotyledon 2ရွက်လုံးပါလာလို့ apical germination စိတ်ရွက်မြေပေါ်ပေါက်နေ raise above the ground above နဲ့တွဲမယ်နော် api ဆိုတာ above gel ဆိုတာ up hypogeal germination ကလည်း cotyledon လေးက remain buried in the soil ဒါကြောင့်မလို့ hypogeal germination hypo ဆိုတာ below gel ဆိုတာ up အဲ့တော့ဒါလေးက germination ရဲ့အုပ်စု2စုအကြောင်းလေးဖြစ်တယ်germination of a BC မှာအဆင့်4ဆင့်လေ့လာမယ်ပထမအဆင့်ဒုတိယအဆင့်တတိယအဆင့်စတုတ္ထအဆင့်ဆိုပြီးတော့ BC ရဲ့အပင်ပေါက်ပုံလဲ4ဆင့်ပဲကြီးစိတ်ရဲ့အပင်ပေါက်ပုံရောပြောင်းမှုစိတ်ရဲ့အပင်ပေါက်ပုံရောအပင်ပေါက်ပုံအဆင့်ဆင့်မှာ4ဆင့်စီကလေးတို့ကလေ့လာရမယ်အခုပြောင်းမှုရဲ့အပင်ပေါက်ပုံအဆင့်ဆင့်ကိုလေ့လာကြရအောင်ပထမအဆင့်အနေနဲ့ဘယ်အစိပဲဖြစ်ဖြစ်ဆွတ်ဆိုတဲ့မြေစီလွာထဲမှာစိုက်ပျိုးမယ်ဒါအတူတူပဲဘယ်အစိပဲစိုက်ပထမအဆင့်ဆွတ်ဆိုတဲ့မြေစီလွာထဲမှာစိုက်ပျိုးတာဖြစ်တဲ့အတွက် sown in white soil အဲ့လိုစိုက်လိုက်တိုင်းအစိလေးကရေကိုစုပ်မယ် absorb water ရေကိုစုပ်လိုက်ရင်ပွာလာမယ်ဆွဲလက်ပြီးရင်နူးညံ့ပြော့ဤလာမယ် become soft ဒါကဘယ်အစိပဲစိုက် apigeal ပဲဖြစ်ဖြစ် hypogeal ပဲဖြစ်ဖြစ်ပြောင်းမှုပဲစိုက်ပဲကြီးစိပဲစိုက်ပထမအဆင့်မှာဒါအတူတူပဲအဲ့လိုမျိုးဆွတ်ဆိုတဲ့မြေစီလွာထဲမှာစိုက်လိုက်တဲ့အခါမှာရေတွေကိုစုပ်လိုက်တဲ့အတွက်ပွာလာတယ်ပွာလာတော့ cotyledon လေးတွေကအစိရွက်တွေကပွာလာတဲ့အတွက်အပြင်ဘက်ကအခွင့်ကြီးကလိုက်ပြီးတော့မပွာတဲ့အတွက်အတွင်းထဲကအစိ cotyledon ရဲ့တင်းအားနဲ့ cotyledon ကြီးကတွန့်ပလိုက်ပြီးတော့အစိခွင်ကြီးကလိုက်ပြီးတော့မတင်းနိုင်တဲ့အတွက်ပြဲသွားမယ်တနေရာကနေစုပ်ပြဲသွားမယ်များသောအားဖြင့်စုပ်ပြဲတဲ့နေရာကတော့ micropyle သရေပေါက်နေရာလေးကနေပြီးတော့အပြင်ဘက်ကစိတ်ကုတ်အစိခွင်လေးကနည်းနည်းလေးတော့ကွဲပြေလာတော့မယ်နည်းနည်းလေးကွက်ထွက်လာတော့မယ်နော်
အဲ့ဒါလေးကပထမအဆင့်ပထမအဆင့်မှာစိကုတ်အစိခွင်လေးက bars ကွဲပြေလာမယ် micropilar at တရေပေါက်ရဲ့အဆုံးမှာကွဲပြေလာတော့မယ်အထဲတဲကအစိရွက်ကြီးကပွာလာတဲ့အတွက်ကြီးလာတဲ့အတွက်အစိခွင်ကမတင်းနိုင်မဲနဲ့သူ့မှာရှုံကြွကြွသားတွေမပါဘူးတရေခွန်းလိုမျှော့မဟုတ်တဲ့အတွက်ကွဲထွက်သွားမယ်ဒါလေးကတော့ပထမအဆင့်ဖြစ်ပါတယ်ပထမအဆင့်ပြီးရင်ဒုတိယအဆင့်ကိုလေ့လာမယ်ဒုတိယအဆင့်မှာတော့သူက2ရက်3ရက်ကြာရင်စပြီးတော့ပြောင်းလဲလာမယ်2ရက်3ရက်ကြာပြီးနောက်မှာတော့ဒုတိယအဆင့်ရဲ့ပြောင်းလဲမှုလေးဖြစ်ပေါ်လာမယ်ဒါကြောင့်မို့လို့ second stage may begin after 2 or 3 days လို့ပါမယ်နောက် embryo လေးကအဲ့ဒီအချိန်မှာ starts growing စပြီးတော့ကြီးထွားလာမယ်အဲ့လိုကြီးထွားလာတဲ့အခါမှာ radical လို့ခေါ်တဲ့အမြင့်လောင်းလေးက micropine ကိုဖြတ်ပြီးတော့တွန်းထွက်လာပြီတရေပေါက်ကိုဖြတ်ပြီးတော့တွန်းထွက်လာပြီ push through the micropine အဲ့တော့ micropine လေးရဲ့လာရာက whatever the direction of the micropine ဆိုတာ micropine လေးကဘယ်နေရာပဲရောက်နေအစေလေးကိုစိုက်ထားတာပုံမှာဆိုအစိမ်းရောင်အစေလေးဒီ micropine ကညာဘက်ချမ်းပဲအနီရောင်အစေလေးဆိုလို့ရှိရင် micropine ကဘယ်အပေါ်ရောက်မယ်ဘယ်နေရာပဲရောက်နေဒီဘက်ကအစေအပင်ပေါက်ပုံအဆင့်ဆင့်ဆိုလို့ရှိရင် micropine လေးကညာအပေါ်ရောက်မယ်ဘလို့နေရာပဲရောက်နေပေါ့ဆိုလိုချင်တာကတော့micropine ရဲ့လာရာကအစေကြီးကိုဘလို့ပဲစိုက်လိုက်အမြင့်လောင်းကတော့မြေကြီးအောက်ကိုဝင်မှာပဲနော်တရေပေါက်ကိုတော့ထိုးတွင်းပြီးတော့ကြတော့အပြင်ဘက်ကိုထွက်လာမယ်ထွက်လာလိုက်ပြီးတာနဲ့ radical ကတော့ကွေ့ပတ်ပြီးတော့မြေကြီးရဲ့အောက်ထဲကိုပဲဝင်မယ် to enter the soil grow downward အောက်ဘက်ကိုပဲကြီးထွားမယ်အမြင့်လောင်းသည် radical လေးကထွက်လာလိုက်တာနဲ့အမြင့်လောင်းသည်အမြင့်ရဲ့အလုပ်ဖြစ်တဲ့ကုတ်တွယ်စုပ်ယူအဲ့တော့ကုတ်တွယ်တဲ့အလုပ်ကိုသူစတင်တယ်အမြင့်လောင်းလေးကမြေစီလွာထဲမှာသူကုတ်တွယ်လိုက်မယ်ကုတ်တွယ်လိုက်ရင်သူ့ရဲ့လုပ်ငန်းတွေဖြစ်တဲ့ absorbing water and dissolve salts ရေနဲ့ပျော်ဝင်နေတဲ့ဓာတ်စားတွေစုပ်ယူတဲ့အလုပ်ကိုစလုပ်မယ်ဒါကအမြင့်ရဲ့ function chapter 1မှာတော့သိပြီးသား encourage absorption ဆိုပြီးမှတ်ခဲ့ပြီးသားเนาะအဲ့တော့အမြင့်ရဲ့လုပ်ငန်းတွေကိုစပြီးတော့ radical လေးကထွက်လာလိုက်တာ ਨੇ လောက်တော့တယ်ဒါလေးကဒုတိယအဆင့်ဖြစ်ပါတယ်ဒုတိယအဆင့်ကိုလေ့လာပြီးရင်တတိယအဆင့်လေးကိုမှတ်ရအောင်တတိယအဆင့်မှာတော့မြေကြီးပေါ်ကိုစပေါ်လာပြီပြောင်းမှုရဲ့တတိယအဆင့်လဲမြေကြီးပေါ်ကိုစပေါ်တယ်ပဲကြီးစေးရဲ့တတိယအဆင့်လဲမြေကြီးပေါ်ကိုစပေါ်တယ်အဲ့တော့မြေကြီးပေါ်ကိုပထမဦးဆုံးစပေါ်တဲ့အဆင့်ကတတိယအဆင့်ဖြစ်ပါတယ်တတိယအဆင့်မှာမြေကြီးပေါ်ကိုဂွင်းလေးပေါ်လာတယ်အဲ့ဒီဂွင်းလေးက hypocotyne လေးဖြစ်တဲ့အတွက် hypocotyne loop အမြင့်လောင်းတဲ့ကက်ရက်ဖြစ်တဲ့အတွက် hypocotyne ဆေးရွက်အောက်တန်းအဲ့ဒီဆေးရွက်အောက်တန်းဂွင်းလေးပေါ်လာလို့မလို့ loop လို့သုံးတယ် hypocotyne loop လေးမြေကြီးပေါ်မှာပေါ်လာမယ်အဲ့ဒီ hypocotyne လေးကအစွန်းတစ်ဖက်မှာ radical အစွန်းတစ်ဖက်မှာ cotyledon နဲ့ blue mu နဲ့ချိတ်တွဲနေတယ်အဲ့ဒီဂွင်းလေးရဲ့အစွန်းတစ်ဖက်မှာမြေကြီးရဲ့အောက်မှာစိုက်ဝင်နေတဲ့အမြင့်လောင်းနောက်အစွန်းတစ်ဖက်မှာကျတော့putic လေးပေါ်နေတဲ့ cotyledon နဲ့ cotyledon နှစ်ချမ်းရဲ့ခွာကြားမှာရှိတဲ့ blue mu အညွန့်လောင်းအဲ့တော့ hypocotyne လူလေးရဲ့အစွန်းတစ်ဖက်ဆိုလို့ရှိရင် radical အစွန်းတစ်ဖက်မှာ cotyledon နဲ့ blue mu အဲ့လိုလေးရှိနေမယ်အဲ့ဒီအချိန်မှာပဲ radical လေးကသူကမြေကြီးတဲကိုခိုင်မြဲစွာကုတ်တွဲပြီးသွားပြီ family establish ခိုင်မြဲစွာကုတ်တွဲပြီးတော့ရေတောက်မြေကြီးဖြစ်စပြီးအလုံးလုံးနေပြီဘေးမြစ်ကလေးတွေလည်းစပြီးဖွံ့ဖြိုးနေပါပြီဒါကြောင့်တတိယအဆင့်မှာရေတောက်မြစ်ပါမယ်ဘေးမြစ်ပါမယ်အဲ့ဒီအချိန်မှာအပေါ်မှာ putic လေးပေါ်နေတဲ့ hypocotyne နဲ့ cotyledon လေးကသူကနေရောင်ခြည်နဲ့ထိလိုက်တဲ့အတွက်အစိမ်းရောင်လေးကိုပြောင်းလာတယ်ဘာဖြစ်လို့လဲဆိုတော့ chlorophyll ရှိတဲ့အတွက်အလင်းမီအစာစုဖွဲ့ခြင်းဖြစ်ပေါ်လို့သူကအစိမ်းရောင်လေးကိုပြောင်းလာပါပြီဒါကတတိယအဆင့်ဖြစ်ပါတယ်တတိယအဆင့်ကိုလေ့လာပြီးရင်တော့စတုထအဆင့်ကိုကြည့်ကြရအောင်ပါစတုထအဆင့်မှာတော့ seedly လို့ခေါ်တဲ့အပင်ပေါက်ပွားလေးရပါပြီနော်စတုထအဆင့်မှာမြေကြီးပေါ်ကိုအပင်ပေါက်ကလေးစထွက်လာပါပြီအဲ့ဒီစတုထအဆင့်မှာပထမဦးဆုံး hypocotyne loop လေးကဖြောင့်တန်းလာတယ်ဖြောင့်တန်းတဲ့အတွက်သူ့ရဲ့အစွန်းတစ်ဖက်မှာရှိတဲ့ cotyledon နဲ့ blue mu ကိုမြေကြီးပေါ်ကိုဆွဲမတင်းလာပါတယ်ဆွဲမတင်းတော့ cotyledon လေးကနည်းနည်းလေးပြန်ကားလာမယ်နည်းနည်းလေးပြန်ကားလာပြီးတော့သူတို့ cotyledon နှစ်ခုရဲ့ခွာကြားမှာရှိတဲ့အညွန့်လောင်းလေးက putic လေးတွေနဲ့စပြီးထွက်လာပြီထွက်လာတော့ cotyledon လေးကပြန်ကားလာတဲ့အခါမှာအစိမ်းရောင်ကိုပြောင်းသွားတဲ့အတွက်သူ့ကိုကြည့်လိုက်လို့ရှိရင် first pair of leaves ပထမဦးဆုံးအရွက်တစ်စုံလို့ထင်အောင်ထင်မရှိရပါတယ်ထင်အောင်ထင်ရပါတယ်ဒါပေမဲ့သူကအရွက်အစစ်မဟုတ်ပါဘူးအမှန်တကယ်အရွက်အစစ်မဟုတ်တဲ့အတွက်သူကအစာတွေလည်းတိုးလောင်းထားလို့မလို့ထူထူထဲထဲကြီးရှိတယ်
မာမာကြီးနဲ့ထူထူထဲထဲကြီးရှိမယ်ဒါပေမဲ့အမှန်တကယ်အရွက်အစင်မဟုတ်ပါဘူး photosynthesis တော့လုပ်နိုင်တဲ့အတွက်အစိမ်းရောင်လေးတော့ပြောင်းသွားပါတယ်အစိမ်းရောင်ပြောင်းသွားအမှန်တကယ်အရွက်အစစ်တွေထွက်လာတဲ့အခါမှာတော့အဲ့ဒီကော်တလီတွင်လေးကရှုံတွပြီးတော့ကြတော့ကြွေကျသွားပါတယ် shrivel up and fall off ရှုံတွပြီးတော့ညှိုးနွမ်းကြွေကျသွားပါတော့တယ်ဒါကတော့စရုပ်ထအစစ်မှာစရုပ်ထအစစ်ရဲ့ရလက်အနေနဲ့ကတော့စီလီအပင်ပေါက်ပွားလေးရပါပြီပဲကြီးစေးရဲ့အပင်ပေါက်ပုံအဆင့်၄ဆင့်ကိုလေ့လာလိုက်တဲ့အခါမှာအဆင့်၄ဆင့်ကိုကြည့်လိုက်တော့ပဲကြီးစေးရဲ့အပင်ပေါက်ပုံမှာအစိတ်ရွက်ကလေးကမြေကြီးပေါ်ကိုပါလာတယ်ဒါကြောင့်သူသည် apical germination apical method နဲ့အပင်ပေါက်ပါတယ်ပြောင်းမှုစေးရဲ့ method ကတော့မြေကြီးအောက်မှာပြောင်းမှုစေးလေးတွေစဘာမျိုးနွယ်စုရဲ့အစိတ်လေးတွေဆိုစဘာစေးလေးတွေကဆန်စေးလေးတွေကကြံခဲ့တဲ့အတွက်ကြောင့်မို့လို့သူကတော့ hypogeal germination အုပ်စုပါ germination မှာအုပ်စုနှစ်စုရှိတယ် hypogeal germination နဲ့ apigeal germination နောက် germination ရဲ့ definition လေးမှတ်ခဲ့တယ် germination of a BC အဆင့်ကိုအဆင့်၄ဆင့်ကလေးတို့ကမှတ်ခဲ့ပြီးပြီဆိုတော့လေ့ကျင့်ရန်မေးခွန်းလေးဖြည့်ကြည့်ရအောင်ပါနံပါတ်1မေးခွန်းလေးကတော့ what is germination အဲ့တော့ germination ရဲ့ definition လေးချရေးရမယ် now describe the types of germination ရဲ့အုပ်စုနှစ်စုကို definition ချပြီးတော့ရှင်းပြရမယ် now explain the four state of apigeal germination apigeal ဖြစ်တဲ့အတွက်ပဲကြီးစေ့ကိုမှအဆင့်၄ဆင့်လုံးမဖြည့်ခိုင်းဘူး four state ဆိုတော့အဆင့်၄ဆင့်မြောက်ကိုပဲဖြည့်ရမယ်ပုံလေးဆွဲရမယ်ဒါလေးက10မှတ်တမ်းမေးခွန်းလေးဖြစ်ပါတယ်နောက်မေးခွန်းနံပါတ်2ကတော့ draw and label ဆိုတဲ့အတွက်ပုံဆွဲရတော့မယ် all stakes ဆိုတော့じゃ၄ဆင့်လုံးကိုပုံဆွဲခိုင်းတယ် BC ဖြစ်တဲ့အတွက်ပဲကြီးစေးရဲ့အပင်ပေါက်ပုံအဆင့်ကို၄ဆင့်လုံးဆွဲခိုင်းတယ်ဆွဲခိုင်းပြီး and မေးခွန်းလေးကဆက်မေးထားတယ် describe the first stage ပထမအဆင့်စာလေးပဲဖြေပါအဆင့်၄ဆင့်လုံးရှိတာမှာပထမအဆင့်စာလေးပဲရေးခိုင်းပါတယ်ဒါကတော့10မှတ်တမ်းမေးခွန်းလေးဖြစ်ပါတယ်လေ့ကျင့်ခန်းစာအုပ်ထဲမှာချပြီးဖြေထားစေချင်ပါတယ်သင်ခန်းစာလေးကိုအဆုံးထိအားစိတ်ပါးစိတ်လိုက်မှတ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်သင်ခန်းစာတွေမှာပြန်ဆောင်ကြရအောင်နော်